မြန်မာနောဝချင်းနယ်ကိုအစဉ်တစိုက်အားပေးနားဆင်နေကြတော့ပရိသတ်များအားလုံးပဲမင်္ဂလာပါကျမတို့ရဲ့ channel လေးကနေပြီးတော့ပရလောကနဲ့ကမ္ဘာဇလားကောင်းလေးတွေကိုနေ့စဉ်ရွေးချယ်တင်ဆက်ပေးနေပါတယ်ဒီကနေ့မှာလည်းပရိသတ်များနားဆင်ရမယ့်ဇလားလေးကတော့စာရေးဆရာမောင်လူလာကညင်မြေရေးသားထားတဲ့စောင့်ရှောက်သူရဲ့ဒဏ္ဍာရီအတွေ့အကြုံအပိုင်းဆက်ခွန်ကိုပရိသတ်ကြီးကနားဆင်ရမှာဖြစ်ပါတယ်နေ့တညလူပြေခုတော့တိတ်တောက်ပါတဲ့ထက်အားကငယ်ရီကြရင်ဖြင့်ထိုင်ရီခါကိုမောင်တောက်လို့လက်ချက်ကကင်ကမြင်းမယ်အပန်းပြင်းမယ်မင်းဟိုးဦးကျော်ရဲ့ကြပြလေးကရင်းနဲ့ထိလိုက်တာဗျာကျွန်တော်တို့တောသူတောင်သားတွေရဲ့တဘာဝတွေလည်းအကုန်ပါတယ်တော်လိုက်တာဗျာရော့တစ်ခွက်တော့ဒါကျွန်တော်အပူစုချတာနော်ပဲလို့သူစုံဟာဟာဗစက်ဟလိုက်ဟုတ်တယ်ကိုအေးမီကဦးကျော်မောင်ကြီးကတကယ်ဘ ഹു သုတပညာရှိကြီးဗျာသူ့ပိုက်တဲ့ထရေလေးတက်မြူလာဝင်သွားပြီဆိုရင်အရန်နားထောင်ကောင်းတဲ့ကြပြတွေစသားတွေတည်တည်တန်းကြီးထွက်လာရောအခုကြပြကိုလည်းသူကလက်တန်းဆက်လိုက်တာနော်ဒါပေါ့မောင်ညို့ရဲ့ငါမသားငွေပေါ်ရင်လေဦးကျော်မောင်ကိုမြို့ပေါ်ခေါ်သွားပြီးစေရေးကြီးတောက်လို့ခမ်းမိမှာကွာမွန်တို့အထန်ကြီးရမညဆိုတာအထက်ညမပြည်ဒေသတွေမှာလို့ထမ်းမင်တွေအလွန်ပေါ်တော်မလို့ဦးကျော်မောင်လက်တန်းဆက်လိုက်တဲ့ကြပြလေးကစစ်တီကုန်းရွာသားတို့အတွက်ကတော့အင်မတန်မှာနဝင်ပြန်ရှိလာပါတယ်။ဖယားမကြိုက်နမကြိုက်တဲ့မိုးရေသေစာဆိုပေမဲ့ဝေလီဝေလင်းချိန်ကနေနေညိုချိန်အထိသက်ဆိုင်ရာလုပ်ငန်းခွင်တွေမှာပြင်မှတ်ခဲ့တဲ့ရွာသားတွေအပေါ်ကတော့ထန်တော်ကအပန်းပြေစကားတစ်ခုဆိုလည်းမမားပါဘူး။အကြောင်းကတော့အလုပ်တွေဘယ်လောက်ပဲပြင်မှတ်ထန်တော်မှာအနားယူနဲ့ခွန်အားတွေပြန်ပြည့်လာစေလို့ဖြစ်ပါတယ်။ဟိုတော့ရေကြောက်တော့လာပြီနော်။အမီးကောင်းကောင်းလေးယူလာပေးပါဗျို့။ဟောမောင်စီသူတို့ရောက်လာပြီလားဒီနေ့နောက်ကြတယ်နော်အဖိုးကမလာတော့ဘူးတော့ထင်းနေတာဟိုမလာလို့ဘယ်ရောက်ပါမလဲဖိုးတောင်းရင်လာတဲ့နဲ့အကြောင်းရင်းလေးတွေရှိနေတော့လာအောင်လာရမှာပေါ့ဗျာဟဲ့ဩအေးပါသဘောပေါက်ပါပြီကွာရွာနေချုပ်ဆက်မှာထန်းတော်တွေအများကြီးရှိတယ်ဆိုပေမဲ့စစ်တီကုံရွာသားဖိုးတောင်းပိုင်တဲ့ထန်းတော်ကတော့ဆက်ဆံရေးဖော်ရွှေမှုအမီးကောင်းမှုတွေကြောင့်ရွာသားအတော်များများကအလွန်သဘောကျနေကြပါတယ်။ဒါကြောင့်လည်းအသက်50ကျော်တယ်ဆိုပေမဲ့အလုံးနဲ့ပတ်သက်ရင်အမြဲတွက်လက်နေလို့ဖိုးတောင်းရဲ့ထန်းတော်စီကိုနေညိုလာနဲ့ရောက်လာကြစမြဲပဲ။အခုလည်းနောက်ကျမှရောက်လာတဲ့လူငယ်အဖွဲ့ကိုဖိုးတောင်းကအလာပါတလာပါတွေပြောပြီးအိတ်ခတ်နေတော့နောက်တော်ဝိုင်းကထန်းရင်လိုလို့ဆိုပြီးခက်မြမြန်ပဲထောက်သွားခဲလိုက်တယ်။အဲ့ဒီအချိန်တစ်ဖက်ဝိုင်းမှာတောက်နေတဲ့ဦးချုံမောင်ကဒရင်တရင်နဲ့ထလာပြီးစီသူကိုတစ်ချက်ဆက်ကြည့်ကမင်းလာကွာငါသမီးကိုလိုက်နောက်ရှက်တာကဲ့ကွာကဲ့ကွာအမလေးဦးကျော်မခမရဒါဘာလို့တာလဲဗျထိုးလိုက်တာလေမင်းမမြင်ဘူးလားဘာလဲမနာသေးလို့လားထက်ထိုးပေးရမလားမဟုတ်သေးဘူးဦးကျော်မကျွန်တော်ကခမရကိုဘာလို့ထားမိလို့လဲအာအေးမင်းကတော့ငါ့ကိုဘာမှမလုပ်ထားဘူးပေါ့ဒါပေမဲ့ငါသမီးအပြုတ်နုနုထွတ်ထွတ်လေဦးမင်းမင်းရရစ်တဲ့တဲ့စကားတွေလိုက်ပြောတယ်ဆိုဟာဗျာဦးလေးရလေလူပြောဟာအပြောရီစားစကားပြောတာအဆန်လားဗျဆန်းနေကွာဆန်းနေငါသမီးလိုရွာအလှမဲ့ကိုနှောင်ကိုင်းနဲ့မင်းလိုခေါမစုံချိန်ပါအလုတ်လက်ကြောမတိနဲ့ကောင်းနဲ့တူသလားတန်သလားဒီမှာဦးလေးခမစကားပြောစင်ချင်ကောင်းမယ်မဟုတ်ရင်လူကြီးတော့ပါတော့နားမလည်ဘူးနော်ကျွန်တော်ပြန်လုံးပါဘာကွာမင်းကငါ့ကိုပြန်နှောချင်တာပေါ့လေခွေးမသာကဲ့ဟာဒီအဖိုးဟဲ့ဦးလေးချောထားကြစမ်းအေးလူလူတောင်းနေကြရင်ရံမွဲထဖြစ်တော့ကြောင်ကြည့်နေကြတဲ့တခြားဝိုင်းရလူတွေကအလက်တကြားနဲ့ထလာပြီးတော့ရံဖြစ်သူတွေကိုဝိုင်းဆွဲကြပါလေရောဟဲ့ဟဲ့မောင်စိတို့တော်စမ်းရလန်ကုန်မယ်အဲ့ဒါမင်းအဖေရဲ့လေဟဲ့လူတွေခမည်းတော်နားနဲ့မျက်စိတွေကန့်နေကြလားဒီရံမွဲကကြောက်စတာမဟုတ်ဘူးဒီအဖိုးကြီးရင်စတာဗျတော်ဆိုတော်လိုက်ပေါ့ကွာဟိုမှာလဲမင်းပြန်လောက်ထားလို့နှာခေါင်းမှာသွေးတွေထွက်နေပြီ။ဟွတိတ်ကျင်နေတာမဟုတ်ဘူးနော်။တော်ပြီကွာတောက်ရတာဇိမ်ပြက်တယ်။ဖိုးလားဒီမှာပတ်စံထားခဲ့ပြီ။လာသွားမယ်ဟဲ့ရောင်လေး။အရက်ပဲသွားတောက်တော့မယ်။ကျုပ်တို့ဆရာကိုရန်ဆိုင်ရတဲ့အဖိုးကြီး။ခမညာကြက်ကြက်သတိထားနေ။နောက်တစ်ခါဆိုခေါင်းရိုက်ခွဲမှာ။စီသူတို့အဖိုးကရှူရှူရှဲရှဲနဲ့ထွက်သွားတော့ဖိုးတောင်းနဲ့ပြပြတလဲရောက်ချလာပြီ။နှာခေါင်းမှာမြင်မကားအောင်သွေးတွေစီးကျနေတဲ့ဦးကျုံမောင်တလဲထပ်သွားတဲ့လူငယ်အဖွဲ့ကိုတလဲကြည့်ခေါင်းကိုတွင်းတွင်းခိုင်ရိုက်တယ်။ကျော်မောင်
没啊嘞妹妹。没来没来就快了把路先端上来嘞。我说没别把别挂啊。啊破了嘞他们要把地路嘞。哎你西都所的奥丹沙港啊没你啊叫得米叫给泡你将端了。两码一定要到了路边来弄向你那边。叫路过某某那边他们要叫过我有味道了。没你啊都西面叫外码端下地嘞没对了。哦哎呀叫原生嘞一些到接待你嘞他推他西都。你那对了声音先来打包好了。好的 Amy。但是没来的不能要罢了嘞。没来个月底吧看没有书包留给你了。但那看我对对的啊没没别子嘞哟。我留吧我爱你啊。我要加把挂看哪一些吧嘞。你那我太也带了接触点的对了。要是可叫我那边带到没我叫嘛我来掉的边路压也了。真的来不比买了。压了吗你压了。我叫猫掉阿爸我对女国弄塞比英国单面片地位。原来是一百个特别那么路。也是也没有堵路打路骗你的猫牛了。谁没差别别别要看你们地面打来爸爸开的。是也是有要到我叫猫啊我他的不是我皮皮。我们都没他他的是我的爱情的耶稣安路来的。比如朝那边撇的那看啊对啥对开的哟。耶稣为了对差带什么阿爹妈爸妈们撇开的了汉上来到过面来压了。来今年的蒙牛雕表面就撇多开完了。脚家高农业这是要热奶奶撇走你的我就忙了怕肯掉过来都找到你离家多开的。开干了请你啊你妈比你啊那妈到了一代为了骗你家的所谓我就忙了是地公园里压了把自己的雷妈把那木家傻傻呀呀一千你开的。因为你也老大西北面就跟你也是在那地大地高木里找这车是皮亚地大家的病人来路里转来你也是一个普通喇叭地的。嘿嘿地要贴了我不包了。好的我地要贴母亲一些年哦一地要到拉拉门前的这几年代嘛哦。Emily, Emily, 没说地里吧啦这叫大家来吃死呀哩把老大来我包拉不听呢你把酒钱你比拉死都。叫爷挂吃了吧挂。叫那个来你的阿姐妈没人来弄。挂没得那屋来。说是要搞来的。你妈死都。你妈阿妈带着没事啊啦。不一个呀没办法啦。没那个呀我那有表他啦。我没那下班呢。你老人家提得带没表呢。然后再带来我们再来屋了。叫爷过马把人家敲一下心里落来。过啊好的原因前大时候没把谁的推荐也打。没有叫来照顾的打来不的。就搞来表示也没修。好的嘛来搞呢。好的好的谁要表达阿曼的呗。叫给我都是要你变下来吧哈。谁要请你呢这差没毛的哟。我那宝贝就落下来了。他们都没有都啊你有没得我家里了吧哈。我痛你没有地址高我表达也来了。你妈来阿妈是你的呗。你提了阿蒙的你的内容的背着要怕找来吧啦。我大妈你呢我的班进来拿了没楼进来你我妈来了吧嘞。我们来我把我表面你有扫码开吗嘿嘿来来搞你嘛把人骗你家来嘞。人家要逼他要家里都要呢阿瑞的妹妹大都要也。路面没拉的也不要这片片的容易散开撇拉了吗人都人拉里了不如我们的大肉呗我要撇心撇下完了嘞。大妹妹你先要先得推到毛细度也没那么明了都路表面是卡路亚我就忙也得明年就肯是被要拉开的。嘿格雷玛你要来没人的撇撇安瑞我们修老外的撇撇呢把路可能少算你要来嘞。我真的没有啦。这阿里那里啊得没多没人我大妹闹下你家啦。嘿记着记着白哪妈哩路基有变苗宝没人来的。阿妹又到闹家阿爸又到过家呢。这高爷爷姐姐表我你也没宝里啊没等他屋啦。阿提到阿路家问表的谁在妈掉也是家教叫看来他们来多少他大妹都也没人谁谁几个。你妈的你也不要多那爸妈们散问哦。没事没事这么也没把人把路摔在你家了嘞。
အထောက်မှာလည်းသမီးငယ်ငယ်လေးတွေရှိတာပဲသားသမီးချင်းကိုချင်းစာတက်တယ်ဆိုရင်တပားသူအလိုချာဖားရပြီးလာပြောမနေနဲ့တောက်ကောင်မကလေးကကလေးစကားမပြောစကားချင်းစကားချင်နဲ့ဟဲ့အားလုံးတိတ်ကြစားစုံညမ်းနေတာပဲအဲ့ဒီချိန်တယောက်တစ်ပေါက်နဲ့စူးစူးညံ့ညံ့အတန်တွေကြောင်းအမိတ်ပေးတဲ့တန်ကခက်ကြဲကြဲဝင်လာလို့ရပ်ဖြစ်နေတဲ့လူတစုလည်းမိစရင်းနဲ့လောင်းတလို့တိကနဲ့ညင်သွားခဲ့တယ်။ကဲပြောစမ်းမအောင်ဘာဖြစ်နေကြလဲ။မိတဲ့သူကစစ်ပြည်ကုန်းရွာရဲ့ရွာတကြီးနှလုံးပြူတနက်ကန်ဦးအောင်နိုင်ဖြစ်နေတာမို့ရပ်ဝဲမှာရောက်နေတဲ့သူတွေလည်းဖြစ်ချောင်းကိုစင်ကိုတခုမကြံပြော့ပြလိုက်တယ်။တမီးကြော့ခင်ရှင်းတကြီးဒီကိစ္စကိုတမီးခွင့်လွှတ်နိုင်လားကိုရတာမုံလူမျိုးအချင်းချင်းနေပဲကွတီးခံတဲ့နာတီးခံမှာပေါ့တမီတီးခံနေတာမနဲ့ကြရပါတကြီးရဲ့ဒီကောင်ကတော့ဖေးအရှိန်နဲ့အခုထိတော့လက်မလျှော့သေးလို့တမီလည်းပြန်ပြောနေရတာပါအဘနားလေတဲ့တမီအခုအိမ်ပြန်မှမှတ်လားသွားပြန်တော့ဟုတ်ကဲ့တရွာလုံးကလေးစားရတဲ့တကြီးကချုံမော့ပြောလာတော့ကြောက်ခဲလဲချက်ချဲခေါင်းညှပြပြီစီသူတို့အဖွဲ့ကမျက်စောင်းတစ်ချက်ထိုးကနေအိမ်ဘက်ကိုထွက်သွားခဲ့တယ်မောင်စီသူဘာလဲတကြီးကြောက်ကိုတန်းငွေရိုက်မလို့လားပြောဘလောက်လဲညနေကြောက်ပေါက်လာပေးခိုင်းမယ်ဘာကမင်းစကားဘာစကားလဲငါလို့တကြီးဟိုတော့ပမာပခန့်နဲ့ထိတ်တုတ်ခိုင်းနားတော့မှာပဲဟာတကြီးကလည်းစိတ်ကြည့်ပဲကြောက်ကခင်းလို့စတာ哦အေးအဲ့ဒီလိုကြက်ကြက်လို့မင်းရမင်းတထေးသားမကလို့ဘယင်ခံသားဖြစ်နေဖြစ်နေအပြစ်ရှိနေငါကဘာကိုမှဂရုစိုက်နေမှာမဟုတ်ဘူးနော်နောက်ကိုသူများသားသမီးလမ်းမနောက်ရှက်နဲ့ကျန်တဲ့လူတွေကလည်းဘာလို့နေကြလဲပါကြတော့လေပြဿနာဖြစ်လို့တကြီးစုတာခံရပြီးနောက်ပိုင်းတထေးသားစီသူကလောင်းကစားဝိုင်းချက်ဝိုင်းပြေကြောက်ခင်ကတော့လုံးဝဂရုမစိုက်တော့တာမို့မောင်ညွန့်လည်းကြိတ်ပြီးဝမ်းသာနေမိတယ်ဒါမှလည်းငေးတဲ့ငယ်ချင်းအစ်စ်ထက်တန်ရုံးစိန်ပို့နေတဲ့သူနဲ့ကြောက်ခင်တို့အဆင်ပြေပြေနေနိုင်ကြမှာမဟုတ်လားကြောက်ခင်ပြောလေကိုညော့ငါဒီနေ့ကြက်ခင်မရောက်ခဲ့တယ်ဟာဒီမှာကြည့်စာဘာလေးလဲလို့ဟဲပုံတော့ဖနံလေးလှလိုက်တာဒါဘသူအတွက်လဲရင်ကိုညော့ဟာကြောက်ခင်ရလဲဒီရွာထက်ရေကမှာနင်းနဲ့ငါပဲရှိရလေနေပြတ်မဟုတ်လို့ဘသူအတွက်ဖြစ်ရမှာလဲမသိဘူးလေကိုညော့ရဲ့အကိုကမခင်လာသမီးငဖောင်ရုံးမနဲ့ကဘာလို့လို့ဆိုတော့မေးကြည့်ရတာပေါ့ပေးပေးကိုညော့ညီမစီးကြည့်မယ်ကြောက်ခင်ရလဲအဲ့လိုကြီးမဆောက်ပါနဲ့လားကိုကကြောက်ခင်တယောက်တည်းပဲတန်ရုံးစင်ရှိတာပါဖနံလေးကဂရီပါပန်းအောင်စားလေးနဲ့ဆိုတော့စိရတာနူးအိမ်ညာပဲညီမလာလာရင်ကိုညွန့်ကြည့်စမ်းမအောင်ဟာလှလိုက်တာဖနံကကြောက်ခင်ရဲ့ခြေထောက်သွယ်လေးနဲ့ကွက်တိပါပဲလားကိုညွန့်ကခက်မှန်းပြီးဝဲလာရတာဆိုတော့မတော်မဆိုးနေတာအတော်ပဲကိုညွန့်ရွာဖျားပွဲကလည်းနီးလာပြီဆိုတော့ညီမဂေါ်တော်ပွဲရွက်ပြီးဖျားလဲဒီဖနံလေးစိရမယ်ကြော်လေးသဘောပါဗျာ။ဒါနဲ့ဖះပွဲမှာဝတ်ဖို့အဝတ်အစားရောရှိလား။ဒီနေ့မျိုးစေးထဲမှာယူရီးယားလုံးကြီးအထည်ဆန်းလေးတွေတွေ့ခဲ့တယ်။သိတဲ့အတိုင်းကိုညို့မှာပတ်ဆံမလို့လည်းမဝယ်ခဲ့ရဘူးကြော်ရဲ့။ရပါတယ်ကိုညို့ရဲ့။ပြီးခဲ့တဲ့နှစ်ချက်ရှိစုဖះပွဲမှာတော့ကိုညို့ဝယ်ပေးထားတဲ့ဘူပါတီဝမ်းဆက်လေးရှိတာပဲ။အဲ့ဒါပဲဝတ်မှာပေါ့။ပုံတော့ဖနှက်လေးနဲ့ကွက်တည်ပဲဟောင်း။အင်းမလောဘနဲ့တဲ့ကိုရဲ့ချစ်သူလေးအဲ့ဒါကြောင့်ချက်နေရတာရော့အဘွားမွအိုးကိုညောကလည်းဘာမှလည်းမသိဘူးဖက်နယ်လေးပြေးပြီးတက်အောင်ပြဲ့ုံလေသွားလူစိုးကြီးအာနားရဲကြော်လေးရဲ့ဟင်ဘယ်နာနားလဲကိုညောပြည့်စိတ်ကတ်လို့လားမဟုတ်ဘူးကြော်လေးမျက်စောင်းထုတ်လို့ဒီနာနားလားအော်ဟုတ်လားအဲ့ဒါဆိုလေကဲကဲထက်နာလာအောင်ဒါပဲညီမပြက်မီနေဝင်တရောအချိန်ဖနက်ထုတ်လေးကင်ပြီးရှက်ကူရှက်တန်နဲ့ပြေးထွက်သွားတဲ့ချစ်သူလေးကိုကြည့်။မောင်ညွတ်တယောက်ပြုံပြုံကြီးကြည်နူးနေခဲ့ပါတယ်။ဟဲ့မောင်ညွတ်ကြည်နူးလို့တော့မဆုံးသေး။တပ်ပင်အကွယ်ကနေထွက်လာတဲ့စီသူရဲ့မျက်နှာကြောင့်မောင်ညွတ်တယောက်မျက်နှာကွက်ခနဲ့ပြတ်သွားခဲ့တယ်။ဟင်စီသူမင်းဘယ်ရဖယ်လို့ဟုတ်တယ်။ငါအသက်အသက်မကချစ်ရတဲ့မင်းကလေးနဲ့မင်းလိုအနောက်ဆုံးခုံးဆုံးကောင်နဲ့ခွဲဆက်ဆက်ခင်ကလေးကငါဒီနောက်မှာရှိနေတာ။မင်းနဲ့တန်လို့လားခွေးမသားရဲ့။ဟဲ့အောင်စီသူမင်းစကားပြောတာရိုင်းလာကြလား။နေစမ်းမအောင်။ငါနဲ့ကြော့ခင်နဲ့တန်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 မင်းကဘာဆိုင်လို့ဝင်ပြောနေရတာလဲ။မင်းကိုရောကြော့လျာစိတ်ဝင်စားတယ်လို့ထင်နေလို့လား။ဟာမအေးဘေး
我累压了呗。要你到处他上。给我给我。哦那里。妈他妈呢他能不能为谁的呢老的卡没有叫给他妈对。我得他妈呢那黑样呢不要没。这路高没有我来来出来了来到哪里的话。西都啊爱路表表他多了。都得被尿了。毛尿路别被尿看你太这么快来把他给你。毛尿了偷看牙路不要把他把他拍过。人家不得已不知道我穿你的对杀的球这家来的朋友都来的。比如到的结果对面靠赢。到了买烟来搞你老他恩不挂路表演。明明你恩不够变拉开来的。那这里要到你的人我教导来教给他。我妹妹没拿来的毛尿也恩我而别要教他呗。但要如果所有的机器给接头脱别给的。所以你应该都切都脱到的是都来这都都能没打过竞争你的毛。毛尿看见只要没了了没有没了了撇大概。第六呢你也对第一比第一变了但拉了家里看嘛了。是的公园嘛这里的钱真把利息的撇不会落去啊钱看呢你要没没地要拿开的。这里嘛来的这五号男也是没有呢撇不会落啊都没多少时间你的毛。啊有一来那么远的几几年的六号家啊不便给你的表现你家的。毛没耶啥的都要来你的位置了。他们帮我明年呢多少来帮我的妈很久我没有那么阿鲁瓜。估计一面啊老一辈多久我没有表达的理由来叫毛爷真能落来帮没哦哎哎毛妞没得要被阿姑来的嘿。不是在那么那么跟碰你江上的那么了阿鲁妈追我压着我叫毛屋上的我的鸡婆呀切表单位有你要把的。但那么的卡表达的不用永远掉了明明搞不给你要你家的思维没我叫毛的毛牛啊肉黑屋里亏杀开天马索路我别提别来接你呀吧嘞。而且毛牛我也被他的把这晚上里我弟弟得到为他的教训啊得了那我牛蛋的小小的要哪位姑娘爸咦大米爬屁了嘞你忙里里哦叫你爬屁了嘞毛的毛的毛的人都没睡这些你别家了吧啦。记着毛我他拿来等他看你让别搞命。毛牛啊说来带他来对也不说呢就可以没有过都被买了就可以啊那个里搞下被 parking 我记得。啊爸后港是都路家的嘛他没提毛也挂了。他没来记着都不好的老婆人呢把这样来带你。够没嘛老姐老拉老姐一熬掉嘞。下来的吧耶。那没够面拿过大人立即起来。嘿嘿哦没老奶奶的米耶。毛牛没你妈来的等我别有他在马挂。就你耶我们一起在马内贵。地老里呢把我们撇不够大别把多少我们好的。不是的嘛地老们撇起啊啥个呀路奥天马多少不我们呢对对。你妈阿哥高年怪叫你为他来杀了。好给姑娘姑娘我杀妹妹啦。都不要回去呗都叫我们杀下的我们好啦。哈。啊你告诉你不是太积极太别下啦。对对对太别那么好不。姑娘阿爸哟说说啊你娘妈是吧嘞不要多吧嘞。哦嘿哦多少钱啊嘿哦那么那么小。阿哥听得了面骗你们啦陪呀陪呀。姑娘啊不要听了嘞别吧。就可以没有毛牛啊变骗没了。都是西亚国毛的国内别来了格林尼亚叫没有他太太别别的骗过没。毛嘞不毛嘞不啊把骗来了嘞。阿妈叫给阿爸阿爸。咦阿爸把骗了嘞毛嘞不啊阿妈阿爸阿爸对于。好的阿妈。阿爸我都得别来家呗。嘿唐老师也没好不呢你都是靠慢慢表现得家路啦。得家嘞阿爸说说啊都得瞧呢谁来要来啦。原来不会进你的进到路很好要到。我婆臭 baby 过几次都得我朋友对比拉路没嘞。真的啊都得不会给别人陪伴嘛而且到你家的路来表来哟。阿爸爱你不过恰恰出发哟。毛爷爹个我个表人一下罢了。然后第二个阿库鲁被塞表下来。阿库阿库被都都落破呀
အဖဓာတ်နဲ့ထိုးနေတာကိုကျွန်တော်မြင်ခဲ့တယ်အမကျောင်းလုံးတော့အတန်တွေပါတုံနေတဲ့မောင်လေးတွေကိုကြောက်ခေတယောက်ခတ်တေးတေးပွတ်ဖက်ထားပြီးကလေးတွေနဲ့အတူတူသူမနောက်တစ်ချိန်ငိုရပြတ်မယ်လေငိုနေချစ်သူမောင်ညွန့်ကိုရှာကြည့်တော့အခဲဖြစ်ပွားရာနေရာကိုစိုးရိမ်တကြီးပြစ်ထွက်သွားတာကိုတွေ့လိုက်ရတယ်အဖရေသမီးမားတာပါသမီးကိုခွင့်မလုပ်ပါနဲ့အဖရေကိုဘသာလဝါသုံးဖြည့်ရှင်းလို့ရတဲ့ကိစ္စလေးကိုမရှိမဲနဲ့အဘကိုလာပြောမိလို့အဘအခုလို့ဖြစ်ရတာသမီးကိုခွင့်မလုပ်ပါနဲ့သမီးကိုခွင့်မလုပ်ပါနဲ့ဖယားပွဲမှာလူတက်မှုဖြစ်ပွားသွားတော့ပွဲလာကြည့်တဲ့လူတွေလည်းရုံရုံတဲတဲဖြစ်သွားပြီးအားလုံးထိတ်လန့်ကုန်ကြတယ်ဒါပေမဲ့တကြီးဦးအောင်နိုင်ရဲ့ထိတ်ကျုံနိုင်မောကကောင်းလုံးတော်မို့ပွဲတော်ကမပြတ်ပဲပြင်းမှုမှာပါတဲ့လူတွေကိုပါထိတ်တုံကဖမ်းထားနိုင်ခဲ့တယ်ပြမကျူးလွန်တဲ့သူတွေကမူယူပြီးလူစိတ်ပြောင်းနေကြတာမို့တမင်ဖြစ်သူအရှက်ရစီတဲ့အဖြစ်ကိုသွားရှင်းတဲ့ဦးကျော်မခင်ဗျာကန်ဆူမိုးပေါင်ကြောက်သွားခဲ့ရတယ်အားလုံးပြီးထွက်ကြမဟိရာဇဝတ်သားတွေကိုနှစ်ယောက်တည်းတွင်အုံးစံကျိုးနဲ့တေးချတုတ်ကြအကုန်ပြီးပြီတကြီးကျွန်တော်တော့နေခဲ့မယ်နော်ဦးကျော်မောင်နိုင်ရသွားကူရအောင်မို့လို့အေးအေးမောင်အေးမင်းအဆအဆအရရငါစိတ်ချမယ်နော်မနေ့ပြန်မှမြေချမှာမှတ်လားဟုတ်တယ်လေတကြီးဒီနေ့မှနှစ်ရက်ပဲရှိသေးတယ်အေးပါကယံကရှင်တွေကိုအတူပါအမိငါပြန်လာခဲ့မယ်လို့ပြောထားလိုက်နောက်တနေ့ရောက်တော့တကြီးကအပြစ်သားတွေကိုမြို့ကပ်ပို့ဖို့အလုပ်လက်ကောက်နဲ့ဆဲကျိုးတွေတင်းနေအောင်ဝတ်ထားတဲ့စီတုအမိကထမိတ်မနိုင်ပေါဝါမနိုင်ပုံစံနဲ့အပြစ်ရောက်လာခဲ့တယ်အမလေးတကြီးရဲ့တကြီးကတကယ်ကြီးရက်ဆက်တော့မှာလားကျမသားလေးကလူငယ်တဘာဝအမှုလုံးမီလုံးပြသွားတာပါရှင်哦တော်တယ်မခင်ဗျားဒီလိုပြုတ်တက်ရဲသေးတယ်ပေါ့ဟိုမှာလူတယောက်လုံးရုပ်ပြတ်စင်ပြဖြစ်သွားတာကြာထဲ့မပြောဘူးလားကျမသိပါတယ်တကြီးရဲ့နင့်နာသူတွေကိုလည်းအဆအဆအရရအကုန်ကျမတောင်းဝင်ယူပေးမှာပါကျမသားလေးကိုတော့မျိုးကကိုမပို့ပါနဲ့ရှင်ဘာဗျခင်ဗျားတို့ကဘိုးဘွားဆင်ဆက်ချမ်းသာနေတယ်ဆိုပြီးအရရငွေနဲ့ရှင်းလို့ရမယ်ထင်နေလားခင်ဗျားသားကိုဒီလိုမှမလုပ်ရင်သူမကျင့်တတ်တာလူတွေတတ်နေတော့မှာပေါ့ကျောက်လက်ရှိရဖဲစမ်းပါဗျာမြို့တိသွားမှာနင်းမြင့်နေပြီဗျာတကြီးကအဲ့လိုပြောလိုက်တော့စီသူရဲ့အမေတော်တမ်းမောကကြနေတဲ့မြေတွေကိုထမိန်နဲ့အမြတ်တုတ်ပြီးစက္ကနဲ့မတ်တက်ထားလိုက်တယ်ဒီမှာကိုအောင်နိုင်ကျမအနူးညို့တောင်းပန်နေရတော့မှရှင်းရမရဘူးဆိုရင်ကျမစီကရှင့်မိမလာချိထားတဲ့အကျွေးတွေအခုတ်ပြီးဘာလူကြားသူကြားတဲ့အကျွေးအော်တောင်းခံလိုက်ရတော့တကြီးဦးအောင်နိုင်လည်းအရှက်ကြီးရှက်သွားပြီးဘေးဘီဝေးရကိုလှက်ပက်ကြည့်ကတထဲကနှိမ့်နှောင်ကိုပြစ်ချလိုက်တယ်။ရတယ်ထော်သားမောင်ခမည်းဒီလိုအမနာနဲ့ဆူမှာတော့ကျုပ်ကလည်းခမည်းသားကိုလွတ်လွတ်ရှုလိုက်ပြီ။ကို့တူကို့သားလို့သဘောထားလို့နောက်မမအောင်ဆုံးမမလို့ပဲ။အောက်ထင်းသူခမည်းလက်မခံမှာတော့ခမည်းသားခမည်းပြန်ခေါ်သွားလိုက်တော့နောက်နောက်ဒါမျိုးထပ်ဖြစ်ခမည်းတို့မိသားစုဒီကြွားမှာမနေကြနဲ့။တွားကြစမ်းများမျက်စိနောက်တယ်။တကြီးကအဲ့လိုပြောပြတာနဲ့တောက်တစ်ချက်ပြင်းပြင်းခောက်ပြီးနိုင်ရင်အိမ်ဘက်ကိုထွက်သွားတဲ့အချိန်ရွာရဲ့အုတ်ချုပ်သူအခုလိုဒေါသထွက်တာကိုတခါမှမမြင်မှုတဲ့ရွာသားတွေလည်းစကားတောင်ကြဲကြဲမပြောရတော့ပဲတိမ့်စရာရှိတာတွေကိုသာတိမ့်စီလိုက်ကြပါတယ်။နိုင်ရဲ့အိမ်မှာတော့အတံမဆဲတဲ့ငိုတံတွေကကြားရသူရင်နဲ့ထတ်တူဝန်းနေသွားအောင်ဆူညံ့နေတယ်။ဒါပေမဲ့ဆူညံ့တံတွေကခြံထဲဝင်လာသူတယောက်ကြောင့်တီးကနေညင်သွားတာမို့အားလုံးရဲ့အကြည့်တွေကခြံဝကိုရောက်သွားခဲ့တယ်။ဘာပြောချင်နေကြလဲ။ငါမမြင်မှုကြောက်လား။လောက်စရာရှိရလောက်ကြလေ။ဟာတကြီးမြို့ပေါ်သွားမယ်ဆိုဘလို့လို့ဒီရောက်လာတာလဲမပြောချင်တော့ပါဘူးအေးမင်းရစစ်တုအမေထော်သားမပေါ့သူ့သားရွာချင်းဘက်ကိုမြို့ကမပေါ့ပါနဲ့ဆိုပြီးအတင်းတောင်းမှတာငါကမရဘူးပြောတော့ဒီကောင်မကကိုရီးကိုတာကိစ္စတွေနဲ့ကင်ပေါက်လို့စိတ်တူတူနဲ့အကောင်ပြစ်ထားခဲ့လိုက်တာဒါတက်တက်လူပေါင်းဝါတာတကြီးကတကြီးနေရာမှာကျွန်တော်သားဆိုရင်အဲ့ဒီအဖွားကြီးအခုသွားကြုံနေတော့ပြီထားလိုက်ပါတော့ငါမှသူ့နဲ့မကင်းတာဦးဒါနဲ့ကိုကျော်မအခေါင်းသိမ့်မိတာကြပြီလား။မောင်ညောပြောတာတော့တိတ်တော့မကြသေးဘူးတဲ့တကြီးရဲ့။ဘာဖြစ်လို့လဲ။ရွာကာလာသားကကိုအေးမေးရဲ့အမေကိုတကြီးကပြက်မပြေပဲအလောင်းစင်နာကိုခတ်မြတ်မြတ်သွားလို့အချိန်လေးကြည့်နေလိုက်တယ်။ကျန်တဲ့လူတွေလည်းအခုမှတက်ပြင်းချနိုင်ပြီးလုံးစရာရှိတာတွေကိုဆက်လက်လုံးဆောင်ကြပါလေ။တကြီးကအလောင်းစင်ကိုလှက်ပတ်ကြည့်။တရရောက်ကိုစကားပြောသလိုလိုနဲ့စကားတခွန်းအခုလိုပဲကောက်ကန်ငင်ကပြောလိုက်တယ်။ကိုကျော်မောင်ရေကြောက်တောင်းဝင်မကြည့်ဘူးဗျာခမည်းတော်တက်တက်တရက်ခတ်နေအောင်
年薪压薪我薪的嘛我那报比变化吧喽都落落八家比。提到弟弟也看了哦看鸭肉了阿妈老高大路也来太久爱来的。谁见那的路大冷家比喽娘皮带给啥能买新买票啊都是他送来的。阿郎在嘛阿郎在他的阿姨萨里亚连没带被露娘多少么我要奶奶立刻来表明路基站两个多个的车路里呢小弟也要来表述你开的。阿都把面差别闹得呢找到某条自己应该要差来的。自己也这么表妈送妈心困了吧心。啊哭这么容易打算我给我这么容易都看要你家路吧。不如都看要你啊嘞。看你谁在都看书了我弟弟的包找到某。给表妈他骗你路嘞。提了我的记忆这么大事都没人家留谁表皮都他呢都过度送谁我漏的。好啦他来把表打的来表。没老板的记忆这么的给表你了吧吃饱啊提了吧这么大了没人家别妈妈都好些哎奥他妈的内容哎你了吧哎你嘞真的妈的真的妈妈的真的带过妈妈的是不是这破坏养你啦你那样嘛养那人家大的。这么来爱让嘛谁一段为爱妈妈老师啊洗澡里的老女人。别请你啊都够都打那边里你的没丢。这么多对了对的爱养他那边大理是多给我自己耶。家啦谁都没搞嘛。老老师都要带下来个谁里把的路没他背了啦。别人来不来自己耶。谁来背的这把地把谁他背了不你太阳都露露撇大树了他不要告诉他撇没找到吗就来他没有留我们专家这露露罢了都是要了几次啊啊上撇撇见见撇撇发动机罢了哦好大呗没你来的都是要了几啊谁顾得大呗接着把呗俺们自己耶哎呦不要为碰你讲白过十遍遍的脱罢了找到没人能叫我进我往来掉是都要批评我一旦将我身上的命令。身上的命令两个人应该都标给的是高热过变得的压巴拉摩罗。他不都来吃来说了都刚刚对多给的。自己自己我的妈嘿把屁了家了嘞。过对那个扛着年年表示是老人过一个人又被关上门了切断边边的别来的路途也扩大家。我往来了过一边恰比他的应该一旦变变来的。地下进来到湿地公园也带来把龙眼肉片那边都是你那妈来所以是这片的。好那刚刚到外边路对面的这些我的不你那妈叫下一遍啊。别那刚来哈明天来是刚好谢谢表家什么啊这些嘞我叫妈带着这把嘞湿地也这边的我突然我到了。诶好了妈妈来不露面片了嘞。阿母啊这哭没逼得哦阿哭里里面哪能哭啊要拉别没哪这哭好啦自己不要都怕别没嘞哎呱带上那边啦跟人家不拉那边拉了没得哦我头脑我到脑是啊是都说的搞嘞每年啊都够都得将将的路那么点嘞该他呀来的阿哭呗都没找到毛家我是阿母都够拉表达啦这边阿我是阿鸡巴啦到外边看下来搞你下来明天要么多点文化来的这些而啊你们呢现在到哭的没可以都不要都是撇宝的面面面老表面上表的拉表表了这种都多进来家了别带你们来挂刚刚也就不但那猫面来都是老女朋友留给你哦你的这这几岁呢这种都看妈妈这刚才你要也老啊就是要帮着你的骗你了不都妈妈干一样的哎你多少麻烦批得了的就他给那边边。我们是把我们面来耶提了三个面流流现在爱带鸡兔兔老盖盖他太阳妈妈等到了嘿。到我的也得去耶哎呦见到了爬山楼家没学妈流泪地了实在骗你们谁都说的搞了没得讲。我表面为我们面来耶都是就给那个切切片就比了吧喽。爸妈追不你完嘞啊亲娘娘比我妈吧。原来我求多啊离得一年能为出啊表表了。所以天亮你的路里干来啊叫比多啊
တယောက်ကိုတယောက်နှုတ်ဆက်ကကိုယ့်အိမ်ကိုပြန်သွားခဲ့ကြတယ်။ဟောငါမိရောင်ပြန်လာပြီ။အဆင်ပြေခဲ့ရမဟုတ်လားမြေ။ဖိုးဖိုးကလည်းမင်းစရာလူသေးလို့လား။ဆရာကိုတော်တော်မှတော့မောင်လုံးမမခင်မေအရေးအားတေချာပေါက်ဖြစ်ရှင်းနိုင်ခဲ့ပြီနေမှာပေါ့။မင်းငါ့ကိုအရန်ထင်ကြည်လို့နေပြီအောင်ညော။ငါ့ဖိုးမိတာရုပ်တရှိတွေကလောကမှာဘယ်လောက်ပဲပညာစွမ်းနေရှိရှိအားနဲ့ချက်ဆိုတာရှစ်စနစ်ပဲ။ငါမကျွမ်းကျင်တဲ့နေပဲမှာဆိုအခုမင်းအထင်ကြီးနေတဲ့ငါဘာဆိုဘာမှအသုံးမဝင်တဲ့သူဖြစ်သွားရော။ဟာဆရာလည်းကိုကိုကိုနှိမ့်ချတာအဆုံးတိပါပဲလား။ကဲပါလေအဲ့ဒါတွေထားလိုက်ပါတော့။ဆရာသွားကူညီခဲ့တဲ့မခင်မေအကြောင်းကျွန်တော်တို့ကိုပြန်ပြောပြပါအောင်။ဟိုကောင်မနဲ့ဘလို့အရေးပြီးကဆရာအရေးကြီးနေပြီဆိုပြီးထွက်သွားတော့ဘာမှမမေးလိုက်ရအောင်လေ။ထုံးစံအတိုင်းပေါ့ကွာအသားရေကလောက်ထွက်တဲ့မြမလူမျိုးနဲ့ကိုလိုနီနေချက်တွေကခင်မင်းလေးကိုမဟုတ်မမှန်လောက်ကြံကြတာပေါ့ဟိုကသူ့မှာရှိတဲ့ဆက်အစွမ်းနဲ့ထုတ်သုံးလိုက်တရွာလုံးသွေးချောင်းစီးသွားမှာကိုဒင်းတော့မသိရှာဘူးလीအဲ့တော့ငါမြဘလို့ကိုညီလိုက်လဲဒီလိုအဖို့ရင်ခင်မင်းလေးကပညာသေးဆိုတော့သူတို့အချို့အနောက်မယ်တော်ကြီးအားထဲလို့ရတယ်ကျင်းတဲ့လူတွေကြတော့ကျွန်တော်နေကျွန်တော်ဟန်နဲ့ဖြည့်ရှင်းခဲ့ရတယ်အကုန်သိကုန်ပါပြီဟာမိဘယ်လိုသူတို့မြေကအဖိုးကလေကျွန်တော်ကတတ်ပါမလားခင်မင်းလေးကိုကူညီဖို့တော်လိုင်းကြီးတက်ဖွဲ့တွေကိုပဲအကြောင်းချလိုက်တာပေါ့ဝမ်းသာစရာပဲအဖိုးအခုသူတို့မှလက်နဲ့ခဲရနဲ့ရှိနေပြီကြောက်ကြစနစ်နဲ့ဝင်းဝဲတိုက်လို့အခုဆိုနေချိုက်တော်တော်များများလေရာမညတော်လိုင်းကြီးအဖွဲ့ဆိုလက်နေကြပြီဖိုးဖိုးဆရာလူတက်လို့မရဘူးလားယဟုတ်တယ်မြေလေမင်းစရာသူတို့ဘာအသက်ကိုဓာတ်ရိုက်တက်လို့မရအောင်မင်းလည်းမျက်မြင်ပဲမဟုတ်လားတို့ကိုညီခဲ့တဲ့ကိစ္စတော်တော်များများမှာမမြင်အပ်တဲ့ပုံကူတွေရပဲကိုညီပေးခဲ့တာလေဘလို့မှစုံမလို့မရတဲ့ဟိုးရွှေပုံသားကပညာတဲ့ငါးယောက်ကိုတော့သူကရွှေငါးတွေပြောင်းလိုက်တာပဲဟာဟုတ်တယ်ဟအဲ့တော့ကတန်တန်းနေတာအမှတ်ရသွားပြီဒါနဲ့ဖို့ဆရာအနေနဲ့လူတက်ရင်ဘာဖြစ်သွားမှလဲကြောက်သိဝင်ရှိမလားရှိတော့ပေါ့မင်းလေးရဲ့မင်းလေးစရာအဖို့တခါပြောပြဘူးလေငါအမောင်ငါကိုယ်တော့အထက်နဲ့ပြရလာတဲ့ဆောင်းလျှောက်သူဖြစ်လို့ပါဏာတိပါဒကံကိုဓာတ်ရိုက်ကျူးလွန်လို့မရဘူးလေမင်းလေးရဲ့အေးကျူးလွန်လိုက်သူ့ရဲ့နှဝိညာချုပ်ငိမ့်ပြီးမူလဌာနကိုပြန်သွားရမှာတဲ့ဩဒါကြောင့်ကိုကျုပ်ကိုခွက်လွတ်ပါအောင်ဆရာရဲ့မမေးသေးနဲ့မိကုန်းကိုမင်းမိပြန်ပြီရပါတယ်အချိန်နဲ့မျှပြောင်းလဲလာတဲ့မင်းရဲ့အသိညာအသိချင်မှာတော့တိတ်ထားတာကောင်းပါလေငါတပည့်ရဲ့လာရှေ့ရရွာကိုခရီးဆက်ကြအောင်ဆိုဟီဆရာရှေ့ရရွာကိုတကယ်ကြီးသွားမလို့လားဟုတ်တယ်လေဘာဖြစ်လို့လဲဖိုးဖိုးပြောပြလာလीညာဒီစီရမှာအိတ်နေတော့အဖြစ်ပြက်တွေအေးပါမင်းလေးရဲ့ဖိုးဖိုးမှတ်မိပါတယ်ဒီလိုမြည့်ရေညာအောင်ညောကပရိစိတ်ပြီးတရားအဖြုတ်ဘိုက်ကိုဓာတ်နဲ့အထိုးခင်ရတဲ့တစ်စိတကောင်ကဇီယနာလာပြီးကိုထင်ပြတယ်လေဟုတ်လားငါတပည့်လေးတက်တည်ခဲလေးတော်တော်မှကြောက်သွားရဲ့လားဟာဆရာလေအဲ့လိုကြီးဗျုံကနေရောက်လာမှတော့လက်မီပေါ့မြစ်တာတော့မပို့နိုင်အောင်ဖိုးဖိုးစီကိုအရောက်ပြေးရတာတစ်စိကစကားတွေပြောနေတာဗျကြပြလို့လို့လင်းငါလို့လို့တွေကြောက်လေတလုံးမှနားမလည်ဘူးမဖြစ်သေးပါဘူးငါအာရုံခံကြည့်ပါဦးမယ်ခဏစအောင်တော့အဖိုးအေးမြေချိန်ပေးလိုက်ပါအောင်ကွယ်တင်းကောင်ကအဖိုးဖြစ်သူအဲ့လို့ပြောပြီးသူလုံနေကြတာဖျားခုံတော့ကိုအတန်ကြောင်နှလုံးသွင်းလိုက်တယ်ပြီးတော့စစ်တီကုန်းရွာဘက်ကိုမျက်နှာမှုပြီးမျက်နှာချလိုက်တော့တင်းကောင်ရဲ့မျက်ခုံးတွေဟာစက္ကနဲ့တုံသွားတာကိုဥအောင်မှမြင်လိုက်ရပါတယ်ဘာမြင်လို့လဲမြေအဖိုးရှေ့ရွာမှာတရေသစီရီထက်စွန်းတဲ့အမောင်မိဆရီရှိနေတယ်ဟင်ဟုတ်လားမြေကိုတခါပြောတဲ့အဖို့နဲ့ပါတဲ့မိစ္ဆာတွေများလားတူရတူရစူးကြတာပေါ့သူတို့လည်းပါတယ်အောင်ညူပြောတဲ့တစီကဖယောင်းပွဲမှာဓာတ်နဲ့လှုပ်ချန်ခင်ရတာသူ့မှာဘာမှအပြစ်မရှိဘူးအခုတော့အဲ့ဒီရွာမှာလူငယ်နှစ်ယောက်ထပ်တည်ပြီးပြီဖယောင်းဖယောင်းအဲ့ဒါဘလို့ကြောင့်ဖြစ်ရတာလဲမင်းသိရင်ပြောပြပါလားရွာကြီးကြောင့်အဲ့လိုဖြစ်အောင်မိစ္ဆာတွေကိုသူကအာဏာပေးထားတာမိုင်မဲလိုက်တာရွာလူကြီးရဲ့ခေါင်းဆောင်လုံနေပြီးဘာကြောင့်အခုလိုလုံးရတာပါလဲအာယုံခန္ဓာနဲ့လက်တွေ့ရနင်းနေတော့ကွဲတယ်အဖိုးအချိန်နေသိအောင်အခုပဲမြေကျောရှုပ်ပြီးသွားပြီးစနေနာကြမယ်လာ
等我啊表表叔叔来那边老皮皮来没这样离了脱宝了我们来按牛也按牛干的太家没过来把拉开的。地位大三年你就要上来打磨哪一位老人想要没有卡我们的追马边要太古要拉开的。要太马了妹妹告诉你啊对等的爷爷骗你的阿郎郎我抛入杀到你边。等孔路免了少地要没有丢了公家的。你老婆得了老钱来老你家了。啊爸爸老老人来对他的路地高老婆在意啊你的得地老挂。陪阿信来带维大利披露没有骗你边没有。是啊第一单水第一没少的我内幕不了。得了啊第一妈妈当家了。娘的你要把爸爸当家没帮忙叫做陪了老家了。谁他在马奥牛啊将也老总地啊马路原来文静家没老婆第六年东洋大使卡的表表呢是地公原来公文来人蓝巴蓝蓝的球他只应我没记录原来的要卡。我记录啊别啊来表你要把他看马来没对不哦这道路啊第一话就是我们的阿弟里吧这组表皮都应来不比吧了。没有啊就是没水里的呢拉家吧别啊拉家吧这种来不比吧没。就是我们的阴秀要到来不比的路啊等我们的过弄设备拉呀来带变了多少么路我们的我们的不过来啊。婆婆第一话路里几啊啦没哪来么高呢婆婆得了他们了。都路有啊钱的都路得路骗马包。看那婆婆地有啊路今天是卡标没。我往往啊爱路标为钱的问他来钱。都钱的爱的人为了老公年呢那是地公的家来爱毛干的生了来年呢精神最多给的。那你啊地有啊也得家啦。说嘛阿明啦的人呢就家里路明啦娃路那么塞到呢。哦老你啊家啦给比比包。哎呀真好不对吧呀姑你路亚人姑你别家吧。说个的鸡啊随便安给你的雷丹的表了咯这车龙人你的等我都输在这边。车没法的的呀的鸡。呀的鸡你的我别的呢没安好过别给你的输妹妹但要等龙亚法的的。就就他这边吧别告诉你哎。说嘛路没得给龙人来的啦已经无从打头看下别对我的。都要打过叫毛也没有嘛叫偷开的没有把我变要带没把我把妈妈偷家把我给他说我偏要实现了呗这几块表演爱你关了多靠边去嘛嘞要来嘛啦哈爱老老老要来告你哎下来也要你叫块表演告诉你自己叫多靠来把我原来也记给自己说了他对了刚买来呢你别五百单的呀录音没进来把你下来耶。靠吧都是不老帮生机会骗你骗你叫记忆吧的。给录音来的啦四地公园配合不一样嘛当年偷看呀老怪人多的可别令我玩的那些无穷嘛这样我辛苦的。是啊一个人我什么要那些。等我你在没多么钱的他把他没变来着。把我这只关押留里都呼呼打开了呗把这些你也不能抱住来逗了了喷来背来撇公家的这三天嘛呗小别现在天涯里见你的玩伴天涯里对里三百遍家里的无教忙啊嘞都如也是七两关的撇开那波拉开的真的要把别下来了将也的话撇心里有飘飘往无教忙 OK 要嘛的路撇在哪里撇开这种哪有自己啊谁说没说那要喇叭嘞大家来获得刚大流流牛哥不露面了自己啊这种对谁没刚骗别多大骗你啊喇叭哎那都啊这种也看我改名哎别吸毒流过好过来杂起我没别骂嘞骗钱了哪有嘛这种什么牛这种啊后个流里得了对的啊叫侬了那也老骗你的啊王文偷这笔他那偷看呀嘛了不这么说骗你嘛被理解了耶哥哥哥对多买那么低来不下了耶。好吧呗塞表吧我叫嘛。OK, 哎你啊哪一嘛这诺啥的差别到楼盖的心里啊。如瑞苏边没杀到的拉萨了你嘛不。哎这的家没变来到都路我再骗多少不。
จนมาละซาฉีวนเนเนตาตาเจงเงเรตาตะมี่ริโกรองเซ่มิชะลุดียวนัมมาเปตะเว้เลเลลุ่นิยาราบามะเนญ่ารองยวนเนมะละมะกะซะเยเลมาเต้นิเดเสียเลเบยะคลีเนอูจิโอจนอกุนญีต้องมูจูซาจีวาติดาใบแมมะยะแกบาอูบยาอ๋ออุลิเยจอกกะตองยงจอกแตดๆตูรอมะหอกูจะอุลิแทอะเซ่เมญเนแนบลูโลกาวรามามีเนชุ่ละเดตูญาเกซะมาเลจอกกะเตียถั่นบีบีจิอุลิยะยอกละรออะคะมะเต่มะตะเสบี้คาถายั่วไล่มิยาบาคว่นละบาบยาตอบีอองญงเกดีดิคาละเมอะลอลอวะเมตวอะคุ่ฉะเจอะพ้ออูขอบียัวอะเปียงอถั่วมะไซเมยอกละเดเมซารีโอมูละเปียงคาถาเนฉုတ်ทาไลงาดีมาลุเสียเนเน่ชินี่ลุโอเคเสียลาพ่อพ่ออู้อ่องมองเนอาญัวตะจี้ฉะเนี่ยเนถั่วตอต้งกองกะเซ้เอ้นี่บารอตะจี้จน่ออโปเนตะเบ่เลียดาမျိုးเนมาอเป่จုံชิจะบาเรอะกูตะจี้ลงอะแมเกซะตะโกจน่อเปาะแมนากันเล่บาเสียเลยอะกูซอยีดีวามาปั่นชิมเม่เมียรุยะม้านี่บีอู้จ่อมาอพยตนามาปาเรลูริเล่ไม่ชิจะรอวูซอအဲ့ဒါလူရောဘုံမိုင်းပစ္စည်းအဖြစ်တိမ့်ပြီးရောင်းတဲ့နာရောင်းပါပြီးကြည်ရတဲ့နင်နာသူမိသားစုကိုလည်းအချိုးချခွဲပေးပါကျန်တော်တော့တကြီးနဲ့အဆက်အသွယ်ရနေတဲ့တော်လန်ကြီးအဖွဲ့ရေးစီကိုထောက်ပံ့ချေထောက်ပံ့မော့ကျွန်တော်ပြောတာသဘောပေါက်လားဆရာလေးကအဲ့ဒါတွေလည်းတိတ်နေတယ်ပေါ့ဟုတ်ကဲ့ဆရာလေးပြောသမျှတွေကိုတစ်ခုမကြာကျုပ်လုပ်လိုက်ပါမယ်တောင်းပါပြီကဲဒါဆိုအချိန်မျှလို့ကျွန်တော်သွားတော့မယ်တကြီးရေอูจ่อมาอเนเนี่ยแหละบาโกมาอสวนแล้วมาท่าเนี่ยတော့อูเลตะมีจ่อเกเลยอูเลเนี่ยสိတ်แตกเจตูเดตู้เยฉิตูกุญญูน่ะละแทบไปๆเว้ยลุอย่าจั่วอ่ะตั้วเนาะจนเบ้มาไม่ตั้วเจมูเสียเลยฉิตนายดีหว่าเลมาจนหนีลุอย่าออกุญญีบ่าวกูอย่าพอเตะแล้วตันย้อเซยจี้บ่าล่ะตะเสซะสู้สิเอก้าวมิลิดีหว่าเยท่านน้อซ้องกะเมษาฤยောက်ล่ะกระยาถัดพี่ตั้วบีสู้တော့อุจ่อมาท่านดอซาบုံมิเนอะอเปตางเวไปไล่มั้ยคนเนี่ยตาตะมี้ริโอส่องชอบไปတော့ฮะอุจ่อมาขะมยาปอเซนจีเปียงมาบีกุกกูเปลี่ยนจีบ่าวเกตะจี้หิงน้าวตะเนียมาแลกุนญีเสียเลือดริชิเนโลจนอตวาดอ่อมั้ยคุ้ยปิ่บ่าวเต็งกองกาตะจี้โอนึ่ซับไปแล่เป็ดมั้ยอะลอกตู้ปยงมีจิหนีเดอุจ่อมาหนักกูเมียนเนาะเฮ้โหท่านดอซาหนักกาง่าอูจิบีบ่าอ้อออเนี่ยแลငါပုံစံအမှားတင်မြင်တဲ့အတိုင်းပဲတော်တော်ကို့နေရာကိုသွားတော့မှန်လားပါဖေ။တကြီးဦးအောင်နိုင်ရင်တို့ရအောင်နဲ့တကြတကယ်မှားတာဟဲ့တို့လာကိုညီတဲ့လူကတာမန်လူမဟုတ်ဘူးကဲငါသွားပြီအဲ့ဒီလိုအော်ပြောပြီးဖြတ်ခနဲ့ပြောက်ခဲ့သွားတဲ့ဦးကျော်မောင်နဲ့တဲ့တူတင်းကောင်ရဲ့ခြေလမ်းတွေကရွာအပြင်ဘက်ကိုခြေလမ်းဆက်လမ်းလောက်လှမ်းပြီးနောက်ကိုအမှတ်မထင်လှည့်ကြည့်လိုက်တော့စစ်တီကုန်းရွာတကြီးကလက်အုပ်ချပြီးသူ့ကိုပြုံးပြနေတာကိုမြင်လိုက်ရတယ်ကျော်အပြေရောက်တော့ပေတမိစာတွေကိုတစုတစည်းတည်းဖတ်ချုပ်ထားပြီးသူ့ကိုထိုင်ဆောင်နေတဲ့အောင်ညွာဝမ်းတာအားရမျက်နှာနဲ့အခုလိုပဲလှမ်းအောင်မိလိုက်တယ်။ဟောဆရာတော်ပြန်လာပြီ။ကျုပ်တို့ကိုဘာလို့လိုက်ရမလဲ။ဖျားခတ်တဲ့ကောင်းနေုံမီးလောင်တိုက်သွင်းချင်နေတာဖိုးဖိုးကတားနေလို့ကြီးနိုင်ငင်းကြီးမလောက်ပါနဲ့အောင်ညွရဲ့ကဲကဲမင်းဖယ်လိုက်တော့ငါပဲကြည့်လုပ်လိုက်မယ်။ဆရာဖြစ်သူစကားဆိုတစ်ချက်လေးမြင့်တက်တဲ့အောင်ညွာသူချုပ်ထားတဲ့မိစ္ဆာတွေရဲ့အရှိအနဲ့ဖဲ့ပြလိုက်တော့တိန်ကောင်ကသူ့ညာဘက်လက်ကိုဆက်တမ်းပြီးအခုလိုပဲပြောလိုက်တယ်။ကဲမိစ္ဆာတို့တင်းတော့လူပြေမှာထားတော့လဲကောင်းကောင်းမွန်မွန်မနေကြအောင်ဒီတော့ငါဘိတ်မှန်တာမဟုတ်ရဂျောက်ကမစီဝဲသွားကြပြီတော့တိန်ကောင်စကားဆုံးတာနဲ့လေးပွေလိုက်တကူကပေတမိစ္ဆာတို့အုပ်ကိုဆွဲယူသွားပြီးတဖြည်းဖြည်းပြောက်ွယ်သွားခဲ့တယ်။အဲ့ဒီချိန်ထညက်ခဲနဲ့ထန်းသီးမုတ်တွေပါတဲ့ပကံတစ်ခုကိုကင်ထားတဲ့ဦးကျော်မောင်ကကျေးဇူးတင်တဲ့အနေနဲ့ဆရာလေးတို့လမ်းခင်းမှာဘိုက်ဆိုင်စားဖို့ပါအဲ့လိုပြောပြီးရွှေမကန်တစ်ခုကိုကမ်းပေးလာလို့အောင်ညိုလက်လှမ်းယူထားလိုက်ပါတယ်ပေးပြီးတာနဲ့တင်းကောင်ကမျက်နှာချင်းမဆိုင်ရတဲ့ဦးကျော်မောင်နှက်ဟာချက်ချင်းပြောက်ွက်သွားတာမို့မြေအဖို့တတလည်းတဟားဟားနဲ့ရှင်မောရင်မုံတွေကိုအတူတကွစားတော့ကခရီးဆက်ထွက်လာခဲ့တယ်ပရိသတ်များရှင်ဆောက်ရှောက်သူရဲ့ဒဏ္ဍာရီအတွဲနဲ့မှအပိုင်ဆက်ခွန်တော့ဒီလောက်ပါပဲနော်နားစင်အားပေးကြတော့ပရိသတ်တွေတူးချင်းစီကိုကျေးဇူးအထူးပဲတင်ရှိသလိုစိုင်းဆရာမောင်လူလကညင်မြေကိုလည်းကျေးဇူးအထူးပဲတင်ရှိပါရှင့်ဒီဇလန်းလေးကိုတိဆက်ပေးခဲ့တဲ့သူကတော့ကျမတကူးမိပဲဖြစ်ပါတယ်ပရိသတ်များအားလုံးပဲကံကောင်းခြင်းပျော်ရွှင်ခြင်းကျမချင်းတွေကိုအစဉ်ထာဝရပန်းဆိုင်နိုင်ကြပါစေရှင်